အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်တဲ့အားလုံးပဲမင်္ဂလာပါဒါ Manchester United အသင်းကတော့အခုလက်ရှိမှာ Erik ten Hag ကတော့ယာတီစပါတော်တော်ကိုဆူဆူဝါဖြစ်နေတယ်ဒါလက်ရှိအနေအထားအရဒါဘယ်လိုပြောမလဲ Erik ten Hag အနေနဲ့ pressure တွေအများကြီးရင်ဆိုင်နေရသလိုအခုယာတီစမှာသူ့အတွက်အဆိုးဝါးဆုံးအခြေအနေနဲ့ရင်ဆိုင်နေရတယ်ပုံမှန်အပြင်က United ကအခုလောလောဆယ်မှာဒီယာတီစအဝေးကွင်းမြောက်လန်ဒန်မှာတင်းကိုရှုံးပွဲတွေ့ထားတဲ့အချိန်ဒီနေ့ရာသီအိမ်ကွင်းနှစ်ပွဲကလည်းတော်တော်ကိုရုန်းကန်ရတယ်ခရစ်စစ်ဒီ Northern Forest ကိုနိုင်ပွဲရတာတစ်ချိန်တည်းမှာပဲဒီ Wolves ကိုနိုင်ပွဲရတာတွေအကောင်းဆုံးက Under Pressure နဲ့နိုင်ပြီးတော့ United Performance ကအလုံးသိထားပြမေကိုထုတ်ဆရာကြီးပဲအခုတကယ်ကစားကိုကောင်းတဲ့ကစားဟန်ကောင်းတဲ့ Brighton လိုအသင်းမျိုးနဲ့တွေ့တဲ့အခါမှာ Man United ကတကယ်ကိုစိတ်ပျက်စရာဖြစ်လာတယ် Brighton ကဒီ Erik ten Hag ကိုစိတ်ကြိုက် Erik ten Hag Manchester United ကိုရောက်တဲ့ကစောင့်နေထွန်းခံတဲ့အသင်းပဲကာသူရဲ့အိမ်ကွင်းမှာရလက်ဆိုးတဲ့အတိုင်းပဲဒီသင်းကသူတို့ကိုထပ်ပြီးတော့ United ရဲ့ record ပေါ့လေ Brighton ကပဲ Manchester United ကို Graham Potter က Erik ten Hag လာတဲ့ပထမဆုံးပွဲမှာနိုင်ပွဲရအောင်ယူခဲ့သူအခုပွဲမှာလည်းဒါလုံးဝမရှင်းတော့ကျွန်တော်တို့ Ten Hag ကိုကျွန်တော်တို့မေးခွန်းထောက်မှာကကျွန်တော်နားလေတယ်ဗျာပြဿနာတွေအများကြီးဖြစ်တာနားလေတယ်ဒါပေမဲ့ပြဿနာက style of play ကပါလေ now ကျွန်တော်တို့အခုနားလေတယ်ဗျာအသင်းတော်တော်များများမှသူကအချိန်အများကြီးလိုဒါပေမဲ့သူကိုယ်တိုင်လည်းကန်ဆိုးတာက Greenwood ကိစ္စ Anthony ကိစ္စ Sancho ကိစ္စ Glazer မရောက်ဘူး Ronaldo ကိစ္စတစ်ချိန်တည်းမှာပဲဒီ Harry Maguire ကိစ္စပြဿနာတွေအများကြီးပဲဒါပေမဲ့လည်း Manchester United ဟာကိုပိုင်ကစားဟန်ကမမရရမရှိဘူးကိုယ့်လေပိုင်ကမနစ်ကကက်ဆပီရိုနဲ့ဒီနေ့ကက်ဆပီရိုက completely different United ကဘလောက်တိပြဿနာတက်နေလဲဆိုကွင်းလယ်မှာဟိုအသင်းတိုင်းကတောင်အမေရိကကစားတဲ့ကစားမတွေအားလုံးကိုအယံထားတယ်အယံမထားတယ်မတုံးဘူးဘာလို့ဆိုတော့တောင်အမေရိကကနောက်ကျမှပြန်လာရတယ်ကွဲပန်းတယ်ဒါပေမဲ့ Man United မှာကက်ဆမီရိုကိုနားလို့မရဘူးအဲ့လောက်တိကိုအခြေအနေဆိုတာကက်ဆပီရိုနဲ့ Scott McTominay ဝင်ကစားတဲ့ကွင်းလယ်လည်းအားနေတယ်နောက် Bruno ကညာထွက်တော့အလုံးမဖြစ်ဘူး Rashford တယောက်တည်း positive ဖြစ်တယ်Rasmus Hojlund ရှီကကျွန်တော်တို့တကယ်အတိုးအလှုပ်လေးတွေဒါမဲ့သူကိုယ်တိုင်ကိုရနိုင်မဲ့ chance ရှိတယ်ဒါမဲ့ကျွန်တော် Manchester United ကိုကြည့်လို့ရှိရင်အခုခံစစ်ကပြအခုပေးလိုက်ရတဲ့3ဂိုးပြ Brighton ရဲ့ပွဲမှာပေးလိုက်ရတဲ့ဂိုးတွေအားလုံးကိုကြည့်ရင်အယံ Rekuku ပဲ runner play ကနေပဲပြေးသွားတာအနောက်ကနေဖြတ်ဝင်လာတယ်ကွင်းလေကတားမဲ့လူမရှိပိတ်မဲ့လူမရှိအตาလေးပဲဒန်နီဝက်ဘတ်တလုံးသွင်းတယ်ပါစကယ်ဂရော့သွင်းတယ်ဂျွာဘတ်သူသွင်းတယ်အားလုံးဟာပလန်တိုင်းချထားလို့ဖြစ်နေတယ်အဓိကပါလဲဆိုတော့အဒန်လာလာနာတို့ကဘလိုဘုံးမဲ့ကွင်းလေကပုံစံမျိုးတွေပါနေမရှိတဲ့အခါမှာပြဿနာဖြစ်နေအဲဒါက Manchester United ရဲ့အဓိကပြဿနာဖြစ်ပြီးတော့လုံးဝကိုမရှိနိုင်ဘူးဒါမဲ့လက်ရှိမှာ Manchester United အပြင်ကဒါဘလိုပြောလဲဆိုတော့တပွဲလည်းမဟုတ်ဘူးတပွဲလည်းမဟုတ်ယာတီစသူတို့စုစုပေါင်း6ပွဲရှိပြီလားအခု Premier League ကစုစုပေါင်း5ပွဲရှိပြီဒါယာတီစ5ပွဲ sorry 5ပွဲရှိပြီ5ပွဲမှာ Man United ရဲ့ပြဿနာတော်တော်ဆိုးနေတယ်ဘုဒ္ဓမာဒီဘုဒ္ဓမာအန်ထရီအိုနာနာရဲ့ contribution ကအားကိုးရမှာပဲမဲ့ဘုဒ္ဓမာကလည်းဖုံးလို့ကိုလို့ဖြစ်နေဘုဒ္ဓမာတို့အပြစ်ပြောဖို့ခတ်တယ်ပြသွင်းသွားတဲ့အလုံးဒါမဲ့ခတ်တာက Erik ten Hag မှာမူပုံမှန်သူ့ရဲ့ identity ကဘာလဲသူ့ရဲ့ကစားဟန်ကဘာလဲသူ့ဘောလုံးတစ်ပွဲကိုအနိုင်ရဖို့ဆိုရင်ကွင်းလေကအဓိကပဲဥပမာ Man City ဆိုရင်ကြီးအဝေးကွင်းမှာတွားကန်တဲ့အခါမှာ Watson လို့မာချိုးတဲ့အတင်းကို City ကစိတ်ကြိုက်ကစားလို့ Watson ဘာမှမဟုတ် counter တစ်ခုတည်းနဲ့ဂိုးရသွားပြီးတော့ City ကိုဒုက္ခပေးတာလို့ကျွန်တော်ဘာမှမလုပ်ပြနိုင်ဘူးဒါပေမဲ့တကယ်အရေးကြီးတဲ့အချိန်မှာဘာလို့ပြနိုင်လဲ City က City ပဲဒါ Liverpool ဆိုရင် struggle ဖြစ်နေတဲ့တိုင်အောင်အဓိက Jurgen Klopp ရဲ့ view ဟာပဲအပြောင်းလဲတွေ Jurgen Klopp ကြီးလိုက်ဒုတိယပိုင်းမှာဒီအပြောင်းလဲတွေလုတ်သွားပြီးတော့တခခုလုတ်ပြတယ်ဒါပေမဲ့ Manchester United နဲ့ Erik ten Hag မှာအဖြေမရှိဆိုစိုးရိမ်စရာဖြစ်လာပြီအမှန်တိုင်းပြောရင်ဒါကျွန်တော်တို့ပြောဖို့တော့စောသေးတယ်ဗျာဟာသူ့ကိုအချိန်မပေးဘူးလားမင်းတို့ကအချိန်များဟုတ်တော့ဟုတ်တယ်အခုကတစ်နှစ်ကျော်ရှိတော့အချိန်ပေးဖို့လိုပြီဒါပေမဲ့ခင်ဗျာ style of play ကတော်တော်ဆိုးတယ်ဘောလုံးကကစားကွက်ကမမေရရာမရှိဘူးကွင်းလေကလည်းလုံးဝမစိုးမိုးထားနိုင်ဘူးအခုဆိုရင်ဗျာအမရာဘက်ကလွဲရင်သူ့မှာ quality ကစားမအကြီးအတူလိုချင်တဲ့ကစားမတွေအကုန်ရထားပေမဲ့ဒဏ်ရာပြဿနာတွေလည်းကန်ဆိုးတယ်အခုလောလောဆယ်မှာ Manchester United ရဲ့ Nubia Erik ten Hag က under pressure ဖြစ်နေတယ် Manchester United ပြည်သက်တွေနဲ့ဒီ Erik ten Hag ပေါ်ဘလို့မြင်ကြလဲ ten Hag အနေနဲ့တကယ်ကို pressure ဖြစ်နေပြီလား Bayern Munich ရဲ့ပွဲကသူ့သူ့ရဲ့ Nubia ဘွားကိုပါ pressure ပေးနိုင်တဲ့ပွဲမျိုးတကယ်လို့များအဲ့ပွဲမှာမတော်တဆချေချိုသွားခဲ့ရင်ဒါဟာ Erik ten Hag ရဲ့ယာတီအစ6ပွဲမှာ4ပွဲရှုံးဆိုတော့မလွယ်ဘူးဆိုတော့ဒါလက်ရှိမှာ Manchester United Nubia Erik ten Hag ပေါ်ဘလို့မြင်ကြလဲပြည်သက်တွေဒါတေးကြတာတော့ United ဟာယာတီအစမှာအဆိုးဝါးဆုံးနိုင်ပွဲရရင်တော့မှမတိကြမရရတဲ့အခြေအနေကနေနိုင်ရရှိခဲ့ပြီးတော့ရုံးကန်နေရအထူးဖြင့်ကစားပုံကောင်းတဲ့ကွင်းလေစီးထားတဲ့အသင်းတွေဘလုံးကြိုက်ထားတဲ့အသင်းတွေမှာ United ကလုံးလုံးမရှိနိုင်တဲ့အပေါ်ဘလို့မြင်ကြလဲပြည်သက်တွေလည်းဘလို့မြင်ကြလဲကိုယ်မှတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်